ညစီမပြည်သက်များအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့ဧပြီလ9ရက်နေ့ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကိုဗစ် -19 ရှိမရှိတရက်အတွင်းလူပေါင်း1300လောက်စစ်ဆေးနိုင်တဲ့ဆက်ကိုမြန်မာပြည်တည်ဖို့အခက်ကြုံနေတယ်လို့ဆိုပါတယ်နောက်ပြီးစင်ကာပူနိုင်ငံသားကိုဗစ် -19 ရောဂါပိုးရှိသူနဲ့နီးကပ်စွာရှိခဲ့တာကြောင့်ဝေဘာဂီဆေးရုံမှာ14ရက်စောင့်ကြည့်ခံခဲ့ရသူတဦးကိုညစီမ live team အဖွဲ့ကတွားရောက်မေးမြန်းထားပါတယ်အဲ့ဒီတဲ့နေပါဝင်နောက်ဆုံးရပြည်တွင်းသတင်းအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေပါဝင်မှာပဲဖြစ်ပါတယ် AA Medical Product ကလူဒန်းထားတဲ့ COVID-19 ရှိမရှိတရက်အတွင်းလူပေါင်း1300လောက်စစ်ဆေးနိုင်တဲ့ဆက်ကိုမြန်မာပြည်တည်ဖို့လေကြောင်းလိုင်းအခက်ခဲကြုံနေတယ်လို့ကျန်းမာရေးဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ဒေါက်တာတာသွန်းကျော်ကမျိုးစိမကိုပြောပါတယ်လက်ရှိအနေအထားကဆရာတို့လည်းပြီးတဲ့အတိုင်းပဲလေ regularဖလိုက်ကြီးလေကျွန်တော်တို့ရက်တန့်ထားတဲ့အနေထားဖြစ်လို့ကျွန်တော်တို့ပြောဖို့တော်တော်လေးခက်ပါတယ်။ဘယ်လိုရောက်မလဲဆိုတဲ့အဖြေကိုပြောဖို့ခက်ပါတယ်။တရက်အတွင်းလူပေါင်း1300လောက်ကို COVID-19 ရောဂါရှိမရှိစစ်ဆေးပေးနိုင်တဲ့အဲ့ဒီဆက်ဟာအမေရိကန်နိုင်ငံကနေဧပြီလ5ရက်နေ့ကသေဆောင်လာခဲ့ပြီးဧပြီလ9ရက်နေ့နောက်ဆုံးသတင်းအရဂျာမနီနိုင်ငံကိုရောက်ရှိနေပြီဖြစ်တယ်လို့လည်းသိရပါတယ်။ဒါကြောင့်မြန်မာပြည်ကိုရောက်ရှိလာတဲ့အခါရန်ကုန်မြို့ကပြည်သူ့ကျန်းမာရေးဓာတ်ခွဲခန်းမှာထားရှိဖို့ပြင်ဆင်ဆောင်ရွက်နေပြီဖြစ်တယ်လို့လည်းဒေါက်တာတာထွန်းကျော်ကပြောပါတယ်ဒီလိုကျွန်မရေးတက်ခွဲဌာနမှာเนาะရန်ကုန်မှာကျွန်တော်တို့ပြင်ဆင်နေတဲ့အနေအထားရှိပါတယ်ဆက်ပြီးရောက်တာနဲ့ကျွန်တော်တို့တစ်ခါတည်းတက်ဆင်ပြီးတော့เนาะကျွန်တော်တို့ဒီခြေတဲ့လုပ်ငန်းတွေဆောင်ရွက်လို့ရအောင်ကျွန်တော်တို့ဘက်ကကြိုတင်ပြင်ဆင်ထားတဲ့လုပ်ငန်းချင်ပြစီတာဆွစ်ဇာလန်နိုင်ငံထုတ် Cobas 6800 analyzer ဆက်ရဲ့စွမ်းဆောင်ရည်ဟာ COVID-19 ရောဂါရှိမရှိ24နာရီအတွင်းလူပေါင်း1300ကျော်ကိုအလိုအလျောက်နီးလန်းတဲ့တိကျမြန်ဆန်စွာစစ်ဆေးနိုင်မှာပါလက်ရှိမှာတော့အမျိုးသားကျန်းမာရေးဓာတ်ခွဲဌာနဟာမြန်မာနိုင်ငံမှာ COVID-19 ရောဂါပိုးရှိမရှိကိုစမ်းသပ်ပေးနိုင်တဲ့တခုတည်းသောဓာတ်ခွဲခန်းဖြစ်နေပြီးဝန်ထမ်းပေါင်း100ကျော်နဲ့ကျွမ်းကျင်ပညာရှင်9ယောက်ရှိပါတယ်ခင်ဗျာစင်ကာပူနိုင်ငံသား COVID-19 ရောဂါပိုးရှိသူနဲ့နီးကပ်စွာရှိခဲ့တာကြောင့်ဝေဘာဂီဆေးရုံမှာ14ရက်စောင့်ကြည့်ခံခဲ့ရသူတဦးကိုမျက်စိမှာ live team အဖွဲ့ကတွားရောက်မေးမြန်းထားပါတယ်ဆက်လက်ရှုစားရအောင်ပါခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာလက်ရှိဖြစ်ပွားနေတဲ့ COVID-19 နဲ့ပတ်သက်ပြီးဒီဆီလီယက်စောင့်ကြည့်ခံခဲ့ရတဲ့ဆရာဦးမျိုးတော်ရဲ့အတွေ့အကြုံတွေကိုကျွန်တော်တို့မေးမြန်းတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့ဆရာမင်္ဂလာပါခင်ဗျာမင်္ဂလာပါအညီဟုတ်ကဲ့ပထမဆုံးတစ်ခုကျွန်တော်သိချင်တာကဘောနော်ဆရာဘာကြောင့်ဒီ quarantine အထားခံခဲ့ရတာလဲဆရာ2020မှာရောက်ရှိပြီးတဲ့အချိန်မှာလဲအကိုတို့ဒီစိတ်မှာပေါ့ immigration ကိုမဖြတ်ခင်အကိုတို့ဒီကျန်းမာရေးနဲ့အာကစားဝင်ကြီးဌာနရဲ့ဒီအောက်မှာရှိတဲ့ကျန်းမာရေးဝင်ကြီးဌာနကဝန်ထမ်းတွေရဲ့အလိုအပ်တဲ့ဒီဖောင်တွေဖြည့်တာအချက်လက်တွေသတင်းချက်လက်တွေပေးတဲ့ဥစ္စာပေါ့ဒါတွေကိုအခုဖြည့်ခဲ့တယ်ပြီးတော့အခုကိုယ်အိမ်ကိုတန်တန်းမတ်မတ်ပြန်ခဲ့ပါတယ်အိမ်ရောက်တဲ့အခါမှာလည်းအခု home stay ပေါ့နေခဲ့ပြီးတယ်အဲ့လိုနဲ့အခုကို22ရက်နေ့မှာဖုန်းလာတယ်ဒီအခုတို့တိုင်းကျမ်းမာကြီးကဖုန်းလာတယ်ပေါ့နော်အကိုနဲ့အတူတူဒီ London to ဒီ Heathrow ကနေ Singapore ကိုပြန်တဲ့လေယာဉ်ပေါ်မှာခုနပြောတဲ့ S2319 လေယာဉ်ပေါ်မှာတယောက်ကအကိုအနီးနားမှာရှိတဲ့တယောက် Singapore နိုင်ငံသားဒီသူဒီ positive confirm ဖြစ်တယ်ဆိုပြီးတော့ Singapore ကျမ်းမာကြီးနဲ့တက်ခွဲကန်းဌာနကနေအကိုတို့မြန်မာနိုင်ငံကျမ်းမာကြီးဝင်ကြီးဌာနကိုအကြောင်းကြားတယ်အဲ့အတွက်အကိုဒီ contact person ဖြစ်ခဲ့တယ်ဒီအတွက်အကိုကိုလာရောက်ပြီးတော့ဟိုဒီလိုမျိုးပေါ့ quarantine လုပ်ဖို့အတွက်လာရောက်ပြီးတော့ဟိုခေါ်ဆောင်နေပေါ့နော်ဟုတ်ကဲ့ပါဆရာအဲ့လိုမျိုးဆိုတော့ဒီအဲ့ဒီဆရာအခုဒီ quarantine စောင့်ကြည့်ခံနေရတဲ့ဒီကာလအတွင်းမှာဆရာအနေနဲ့ဘယ်လိုမျိုးနေထိုင်ခဲ့လဲဘယ်လိုဖြတ်ကျော်ခဲ့ရလဲအဲ့ထင်ဆရာမတွေကကျွန်တော်တို့စီကိုလာရောက်ပြီးတော့နေ့စဉ်ကြည့်မယ်ဆိုလို့ရှိလို့ရှင်ရဲ့မနေ့တစ်ချိန်ညနေတစ်ချိန်နေ့လယ်တစ်ချိန်၃ချိန်ကျွန်တော်တို့ရဲ့ဒီတွေးပေါင်ချိန်အနေအထားအောက်ဆီဂျင်ဘယ်လောက်ရှိလဲဆီဂျိုဘယ်လောက်ရှိလဲကျွန်တော်တို့ရဲ့နှလုံးခုန်မှုအနေအထားကိုယ်ပူချိန်တက်မတက်ဒါမျိုးတွေကအစဂရုတစိုက်လာရောက်တိုင်းတာတယ်တိုင်းတာတဲ့အချိန်မှာဆိုလို့ရှိရင်လေသူတို့ဒီလိုအပ်တဲ့ဝတ်စုံကိုအပြည့်အဝဝတ်ဆင်ပြီးတော့မှလာရောက်တယ်ဒီ negative အဖြစ်ထွက်ပြီးတဲ့နောက်ပိုင်းမှာလဲ nervous ကတော့နည်းနည်းလျော့သွားတယ်ပေါ့နော်ဒါပေမဲ့ဒီကျန်တဲ့14ရက်ကိုကျွန်တော်ဒီလိုပဲဒီကာယလေးခြင်းငန်းနေလုတ်တဲ့ဟာမျိုး
နောက်ပြီးတော့ဒီဟိုဒီ meditation လုပ်တဲ့ဟာမျိုးမြတ်စွာဘုရားရှ िख ိုးတဲ့ဟာမျိုးသူ့ချိန်နဲ့သူပေါ့စားတာတောက်တာအိတ်တာနောက်စာဖတ်တာဒါမျိုးလေးတွေနဲ့ကျွန်တော်ဟိုဟိုအကုန်လုံးအောင်ဖြတ်တန်းခဲ့တယ်ပေါ့နော်ဟုတ်ကဲ့ပါဆရာဒီနောက်ဆုံးတစ်ခုပေါ့နော်ဒီလိုမျိုးဒီ collecting ဒီစောင့်ကြည့်ခံရတဲ့သူတွေဟောရောဒီဆရာအနေနဲ့ဘယ်လိုတည်င်းစကားပါရှင်းပါလဲဟုတ်ကဲ့အဲ collecting စောင့်ကြည့်ခံရတဲ့ကျွန်တော်လိုမျိုးစောင့်ကြည့်အဲကျွန်တော်ဆိုဒါစောင့်ကြည့်ခံရပူတာပေါ့နော်စောင့်ကြည့်ခံရတဲ့ဒီညီကိုမောင်နှမတွေကိုမိမိရဲ့ဒီတွာလာခဲ့တဲ့ဟာတွေမိမိဆက်ဆံခဲ့တဲ့လူတွေနဲ့ပတ်သက်ပြီးတော့ထိန်ချန်တဲ့သတင်းတွေကိုမထားပါနဲ့အာမိမိကိုကိုကျမ်းမာရေးကိုအကောင်းဆုံးဖြစ်အောင်နေပါအစားအသောက်ပုံမှန်စားပါအချိန်နဲ့အိပ်ပါဆိုတော့ကျွန်တော်တို့မြန်မာပြည်သူပြည်သားတွေအားလုံးနဲ့ဒီလိုမျိုးကျွန်တော်လိုမျိုး quarantine စောင့်ကြည့်ခံရမယ်ကျွန်တော်မိဘပြည်သူတွေအားလုံးကောင်းမွန်စွာနဲ့ပြန်လည်လာနိုင်ပြီးတော့ကျွန်တော်တို့မြန်မာပြည်အချိန်တို့အတွင်းမှာဒီ covid ရောဂါဆိုကြီးကနေလွတ်မြောက်နိုင်ပါစေလို့ဆုတောင်းရင်းနဲ့ကျွန်တော်ညီကုန်းချုပ်ပါတယ်ခင်ဗျာပုံမှန်ဝင်ငွေမရှိတဲ့အခြေခံလူရန်းစားတွေအတွက်အစိုးရကစားတောက်ကုန်တွေခမဲ့ဖြန့်ဝေပေးနိုင်ရေးစည်းရင်းတွေကိုစတင်ကောက်ခံနေပါပြီကြံရုံးပိတ်ရကာလအတွင်းပုံမှန်ဝင်ငွေမရှိတဲ့အခြေခံလူရန်းစားတွေအတွက်ရည်ရွယ်ပြီးနိုင်ငံတော်ကအခြေခံစားတောက်ကုန်တွေအခမဲ့ဖြန့်ဝေပေးမယ့်စီစဉ်တရက်ကိုဧပြီလ6ရက်ရက်စွဲနဲ့ကြေညာခဲ့ပြီးတဲ့နောက်ရက်ွက်တွေအတွင်းမှာအိမ်တော်စုစည်းရင်းတွေကိုစတင်ကောက်ခံနေတာပါ။ဟောတကယ်လိုအပ်တဲ့အခြေခံပြည်သူတွေကိုကျွန်တော်တို့ကပံ့ပိုးမှဖြစ်တဲ့အတွက်ကြောင့်ဘယ်လိုပြောမလဲဆိုရင်စင်းကောက်တဲ့နေရာမှာမမှန်ကန်ပေးဖို့လိုအပ်တယ်ပေါ့နော်။စင်းကောက်တဲ့အဲ့ဒါဆိုတာဝန်ရှိသူအသီးသီးကပမာကန်ကန်လုပ်ဖို့လိုအပ်တယ်။ဒီတော်စုကတော့ညံ့ကြက်ရရပြီ။ကျွန်တော်တို့စီးရင်ချက်လက်တွေကောက်အောင်မယ်။လိုအပ်တဲ့အခြေခံလူအစားပေါ့နော်။အဲစီးရင်ကောက်မယ်။အဲ့စီးရင်ရပြီဆိုလို့နောက်တစ်ခုလုပ်ရမှာသူတို့ပံ့ပိုးဖို့အပိုင်းပေါ့။ပံ့ပိုးပံ့ကိုကျွန်တော်တို့အစိုးရရဲစိုက်မယ်။ပြီးတော့အဲ့လူရှင်တွေပေါ့။လူရှင်တွေကျွန်တော်တို့အဲ့ဖွဲ့စည်းတွေရဲ့ပံ့ပိုးမှုတော့ COVID-19 ကာကွယ်ထိန်းချုပ်ကုသရေးအမျိုးသားအဆင့်ဗဟိုကော်မတီရဲ့ဆုံးဖြတ်ချက်အရCOVID-19 ရောဂါကူးစက်ပြန့်ပွားမှုကြောင့်စီးပွားရေးနဲ့လူမှုဘဝထိခိုက်နစ်နာမှုတွေကြုံနေရတဲ့အခြေခံလူရန်းစားတွေကိုတကြံကာလအတွင်းအခြေခံစားတောက်ကုန်တွေခမဲ့ဖြန့်ဝေပေးသွားမှာဖြစ်ပြီးအိမ်တော်စုတစုကိုဆန့်ရှစ်ပြီးစီ90ကျပ်သားစား90ကျပ်သားပဲတပိတ်တာနဲ့ကျပ်သွန်တပိတ်တာစတဲ့ထောက်ပံ့ကူညီမှု5မျိုးကိုဧပြီလ10ရက်နေ့ကစတင်ပြီးထောက်ပံ့ပေးသွားမယ်လို့နိုင်ငံတော်အစိုးရကထုတ်ပြန်ကြေညာခဲ့တာပါဒါ့အပြင်ပြည်သူတွေဘာသာရေးအဖွဲ့အစည်းတွေနဲ့ပြည်တွင်းလူမှုအဖွဲ့အစည်းတွေအတွက်အိမ်သုံးလျက်စစ်ဓာတ်အားသုံးဆွဲမှု150ယူနစ်အထိကိုဧပြီလကုန်အထိခမဲ့ပေးသွားမှာဖြစ်တယ်လို့လည်းအဲ့ဒီထုတ်ပြန်ချက်မှာဖော်ပြထားပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ COVID-19 ကာလအတွင်းဝင်ငွေအကျပ်အတည်းဖြစ်နေတဲ့အခြေခံလုပ်သားအနည်းငယ်မောင်းသူ400ခန့်ကိုပြည်သူ့ပြည်သူတို့မျှဝေခြင်းပရဟိတအဖွဲ့နဲ့မြို့တော်စီပင်တို့ပူးပေါင်းပြီးဧပြီလ9ရက်နေ့ကစံအပါဝင်အခြေခံစားတောက်ကုန်ပစ္စည်းအမျိုးမျိုးကိုပေးဝေလှူဒါန်းခဲ့ကြပါတယ်။မြစီမာ life team အဖွဲ့ရဲ့တိုက်ရိုက်ထုတ်လွှင့်သတင်းပေးပို့ထားမှုကိုအချင်းချင်းတင်ပြပေးလိုက်ပါတယ်။မင်္ဂလာပါဗျ။အခုဆိုရင် COVID-19 ကိုရိုနာဗိုင်းရပ်ရောဂါကြောင့်လူတွေကလူစုလူဝေးနဲ့သွာလာတာတွေကိုရှောင်ကျဉ်လာကြပါပြီ။ပြီးတော့အခြေခံလုပ်သားတွေကလည်းသူတို့ရဲ့နေစင်ဝင်ဝေးရရှိမှုသူတို့ရဲ့စားဝတ်နေရေးကလည်းကျတဲလို့ငားနေကြပါပြီ။အခုဆိုရင်နေရင်လုပ်သားတွေကိုစံပါဝင်အခြေခံစားတောက်ကောင်တွေကိုပရိုက်တာအဖွဲ့နဲ့အတူမြို့နယ်စီပင်တာယာကနေပြီးတော့လှူဒန်းနေကြတာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒီနေ့မှဆိုရင်သူတို့ကိုသူအနှိမ့်ရင်လှူသားပေါ့400ခန့်ကိုသူတို့ဒီ writer အဖွဲ့အစည်းနဲ့စီမံသားရနဲ့ပူးပေါင်းပြီးတော့လှူဒန်းနေကြတာညင်ခွင်းနေမှာဖြစ်ပါတယ်ဒီမှာဆိုရင်သူတို့ဆိုရင်ဟို slow စေသူတို့မဝင်ခိုင်းသေးဘူးဗျဟိုဒီမှာသူတို့ချီတဲ့ site ကားတွေသူတို့ပိုးသက်စေဖြန်းတာရှိတယ်သူတို့လက်စေးခိုင်းတာရှိတယ်ပြီးတော့သူတို့မှ light တွေပေးတယ် tissue တွေပေးတယ်ဒီမှာဆိုရင်သူတို့အတွက် mask ပေါ့ mask ပေးတာရှိတယ်ဒီမှာဆိုဒါပြန်လည်သုံးပြုလိုက်ရတဲ့ mask လို့လည်းစားကြသိရတယ်ဗျသူတို့ဘာလို့လဲလို့မေးလိုက်တော့လက်တလောလူတာတော့တဲ့အခြေခံစားကုန်ပဲတဲ့စမ်းစီးစားငရုတ်ချက်တုံပေါ့လေအဲ့နဲ့ဒီလူလေးကိုစပြီးတော့လှုံ့ဆော်ပြီးတော့အဲ့လေးနဲ့အခုလူပြစ်တာပါဟောကျွန်တော်ဂိတ်ကဂိတ်တာဝန်ခံကနေအကြောင်းကြားလို့ဖုန်းဆက်လို့လာခဲ့တာပါအဲ့ဆိုရင်ဒီနေ့ဒီမှာလာပြီးတော့တန်းစီနေရပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တန်းစီတာပါဟုတ်ကဲ့ကျွန်တော်စိတ်ထင်တော့သူတို့ပြိမဲ့အနေထားကြည့်ရတာတော့အနေဆုံးတော့ကျွန်တော်စိတ်ထင်တော့9ရက်6ရက်စားတော့ရမယ်အောင်လို့ပြောတယ်ဟောအဲ့ဒါကျွန်တော်အတွက်ကောအများအများအတွက်ကောအားလုံးကိုဂုဏ်ယူပါတယ်ဝင်လက်သာပါတယ်ဟုတ်ကဲ့ပါဗျဒီမြင်ကွင်းကဆိုရင်ရန်ကုန်မြို့တောင်ကလာပါမြို့မှာရှိတဲ့ဒီစေမြဌာနရဲ့ဒီ CP ဝင်းထဲမှာပေါ့ဒီ Pride ပြည်သူ့မှပြည်သူတို့မျှဝေခြင်းအစီအစဉ်ရဲ့ Pride တာဖွဲ့နဲ့ဒီမြို့နယ် CP နဲ့ပူးပေါင်းပြီးတော့အနှိမ့်ရင်လုပ်သားတွေကိုဝင်မြနေတဲ့မြင်ကွင်းမှဖြစ်ပါတယ်။ဒေတာခန့်သူဖြစ်တဲ့ကိုကိုင်စာက COVID-19 ကာကွယ်ထိန်းချုပ်နိုင်ရေးအတွက်
လူတကိုယ်လုံးပိုးသက်ဆေးဖျန်းနိုင်တဲ့စက်ကရိယာတစ်ခုကိုတီထွင်လိုက်ပါတယ်ဒီမိုသွေးကဘိမျိုးကနေတရင်ပေးဖို့ထားပါတယ်ဆက်လက်ရှူစားရအောင်ပါခင်ဗျာကိုကိုင်းစားကသူ့ရဲ့ပထမဦးဆုံးတီထွင်မှုအနေနဲ့ကိုဗစ် 19 စောင့်ကြည့်တန်တရားလူနာတွေကိုအခမဲ့ကူညီတင်ဖို့ပေးရေးအရေးပေါ်ထောက်ကူပြုရင်းတစည်းကိုစတင်တီထွင်ခဲ့ပြီးတဲ့နောက်အခုလိုပိုးသက်ဆေးဖျန်းစက်ကရိယာကိုဘိမျိုးကလူဝင်လူထွက်များတဲ့နေရာတွေမှာ အခမဲ့လူပေးဖို့အတွက်တီထွင်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။ဆားလောက်တာတော့ဒီဟိုဟာဘောလူအဝဲထွက်များတဲ့တက်ဖို့ဆေးလို့နေရာမျိုးပြီးတော့ဆေးရုံလိုနေရာမျိုးမှာလူပေးမယ်ဆိုဆုပ်ပြပြီးလောက်တာ။သူဆေးရမှာနှလုံးလူဖို့ဆုပ်ပြလိုက်တဲ့အချိန်မှာဆေးရုံအုပ်ကြီးကညော့ချခြင်းမရှိတဲ့အတွက်တုံးလို့မရဘူး။စားတော့လာလူပေးပါလို့တော့ပြောတယ်။ပုတ်ကောင်းတာပေါ့လေ။ဒါပေမဲ့လူဖျားတဲ့ဆေးကို
ဖွဲ့စည်းတွေစက်ရုံအလုပ်ရုံနဲ့စားတောက်ဆိုင်တွေကဝယ်ယူဖို့မာရာတွေများလာပြီးအဲ့ဒီပိုးသက်ဆေးဖြန့်ဆက်ကိုထပ်မံထုတ်လုပ်ဖို့ကတော့အဓိကကုန်ကျန်းတွေဖြစ်တဲ့ Automatic Photo Sensor နဲ့ Nozzle ပိုက်ကောင်းစတဲ့ကုန်ကျန်းတွေပြက်လက်နေတာလည်းဖြစ်ပါတယ်။ဒါကတော့ဒီကောင်ကစီးပွားဖြစ်လုပ်ဖို့ယူရထားလည်းမဟုတ်ဘူးပြီးတော့လူဖို့တက်လောက်လိုက်တာအဲ့တော့လူကြိုက်များပြီးတော့သူတို့နည်းနည်းရရမှာတဲ့အဲသူတို့အနေနဲ့အခုမယူခက်ခက်လာကတော့ကျွန်တော်ကသူတို့ကသူတို့လုံချေတယ်လုံလို့ရအောင်ဆိုပြီးတော့ online ပေါ်မှာကျွန်တော်တို့အခုဟောပါတော့သူရဲ့ပစ္စည်းသုံးဖို့သုံးနည်းတွေတစ်ခုချင်းရှင်းပြရတယ်ဘယ်လိုသုံးရတယ်ဘယ်လိုလုပ်ရတယ်ဒီပစ္စည်းမျိုးကဘယ်ဆိုင်မှာဝယ်ရတယ်ဒီပစ္စည်းကဘယ်ဆိုင်မှာဝယ်ရတယ်အဲအဲ့ဒါမျိုးသုံးလို့ဆင်းပြနိုင်တယ်ဆိုတော့ကျွန်တော် business နဲ့လေးကိုအခုချပြပြီးတော့တည်ပေးပါတယ်အဲ့ဒီပိုးသက်ဆေးဖြန်းဆက်ကိုတော့တနေ့ကိုအလုံး20နီးပါးအထိထုတ်လုပ်နိုင်ပြီဈေးကွက်ထဲမှာတလုံးကိုကျက်3သိန်းကျော်ကနေကျက်4သိန်းနီးပါးနဲ့ဖြန့်ချီရောင်းချနေတယ်လို့လည်းသိရပါတယ်။နိုင်ငံတကာသတင်းတွေဘက်မှာတော့ COVID-19 ကူးစက်ခံထားရတဲ့ဗြိတိန်ဝန်ကြီးချုပ် Boris Johnson ဟာအထူးကြက်မှတ်ကုသဆောင်မှာကုသမှုခံယူနေရပါတယ်။ဒီအကြောင်းကိုဆက်ကြည့်ရအောင်ပါ။ Boris Johnson ဟာလွန်ခဲ့တဲ့10ရက်ခန့်ကကိုရိုနာဗိုင်းရပ်စ်ကူးစက်ခံရကြောင်းစမ်းသပ်တွေ့ရှိခဲ့ပြီးသူ့ရဲ့နေအိမ်မှာတီးတန့်ခွဲခြားနေထိုင်ပြီးလုပ်ငန်းတာဝန်တွေကိုဆက်လက်ထမ်းဆောင်ခဲ့ပါတယ်။ယောဂပျောက်ကင်းမှုမရှိသေးတာကြောင့်ဆေးရုံတက်ကူတာဖို့ဆရာဝန်ကအကြံပြုရာမှာယခုအခါစိန့်တောမတ်ဆေးရုံအထူးကျက်မှတ်ဆောင်မှာကုသမှုခံယူလျက်ရှိပါတယ်။ဒီညနေခင်းမှာဝင်ကြီးချုပ်ရဲ့အခြေအနေကပုံမဆိုးဝါးလာပါတယ်။ဆရာဝန်တွေရဲ့အကြံပေးချက်အရဆေးရုံကအထူးကျက်မှတ်ဆောင်ကိုပို့ထားလိုက်ပါပြီလို့ပြောရေးဆိုခွင့်ရှိသူတဦးကဆိုပါတယ်။ဒီတိမ်မှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူ9,000ကျော်ရှိပြီး9,383ဦးသေဆုံးပြီးဖြစ်ပါတယ်။အာဂဇာဒရင်းနေဘက်မှာတော့တော်တင်ဖန်ကျယ်ပွင့်စွန်ဟောင်းမင်ဟာကိုရိုနာဗိုင်းရပ်စ်အန္တရာယ်ကြောင့်ဘောလုံးပွဲတွေရပ်နားထားတဲ့ကာလအတွင်းအခုလနောက်ပိုင်းမှာတော့တောင်ကိုရီးယားမှာလေးပတ်ကြာဆင်မှုထမ်းသွားတော့မှာပဲဖြစ်ပါတယ်ဆက်ရှုစားရအောင်ပါခင်ဗျာတောင်ကိုရီးယားအမျိုးသားတွေအားလုံးဟာအသက်28နှစ်မှာဆင်မှုထမ်းတာဝန်ကိုပြီးမြောက်ရမှာဖြစ်ပါတယ်ဇွန်လမှာအသက်28နှစ်ပြည့်မဲ့စွန်ဟာလက်မောင်းကျိုးဒဏ်ရာကနေပြန်လည်ကောင်းမွန်လာပြီးပြီးခဲ့တဲ့လကနေရက်တိုင်းပြည်ကိုပြန်သွားဖို့ခွင့်ပြုခံခဲ့ရပါတယ်။တော်တင်ဟန်ကဒီလာအတွင်းတောင်ကိုရီးယားမှာတိုက်စစ်မှုစွန်ဟောင်းမင်စစ်မှုထမ်းမှာပါ။စွန်ဟာစစ်မှုထမ်းကာလပြီးဆုံးသွားတဲ့မေလရောက်ရင်လန်ဒန်ကိုပြန်လာမှာပါလို့သတင်းထုတ်ပြန်ခဲ့ပါတယ်။စွန်ဟာလန်ဒန်ကနေတောင်ကိုရီးယားကိုပြန်သွားခဲ့ပြီးတဲ့နောက်ကိုရိုနာဗိုင်းရပ်စ်ပြန့်ပွားခြင်းကနေကာကွယ်ဖို့လက်ရှိအချိန်မှာ14ရက်ကြာကွာရန်တိုင်းလုပ်နေရပြီးဧပြီလ20မှာစတင်စစ်မှုထမ်းဖို့စီစဉ်ထားတယ်လို့သိရပါတယ်။သူဟာတောင်ကိုရီးယားအသင်းကို2018အာရှအားကစားပြိုင်ပွဲမှာအောင်မြင်ကူညီပြီးတဲ့နောက်23လစစ်မှုထမ်းခြင်းကနေကင်းလွတ်ခွင့်ရခဲ့ပေမဲ့လေးပတ်ကြာထမ်းဆောင်ဖို့လိုအပ်နေတာဖြစ်ပါတယ်။မြစီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။မြစီမာ TV ကနေထုတ်လွှင့်နေတဲ့နေ့စဉ်သတင်းအစီအစဉ်ကိုနေ့စဉ် 9:45 မှာပြောင်းလဲထုတ်လွှင့်နေပါတယ်လို့အသိပေးရင်း COVID-19 ကပ္ပကတ်ရောဂါဘေးကနေကင်းဝေးနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်။ကျွန်တော်ကတော့ဆက်ဝေရနိုင်ပါ Thank you.